မောရနော်အခုဟိုဟာပေါ့နော် Giant Cafe မှာမနက်စာဆွဲခဲ့ပြီမနက်စာမီနူးကတော့တိတ်မဆုံးထားပါတော့လေဒါကတော့အဲ့ဒါနဲ့အခု make up ပေါင်ရွာမှာလူတော့တော်တော်များနေပြီအဲ့ make up ပေါင်ကိုမသွားခင်မှာအခု make up ပေါင် village မရှိရဲ့ရေတကုံကို39လေးပဲ hiking bike လေးပြန်ရတယ်ပေါ့နော်အေးတာကတော့အေးနေတယ်စိတ်လေးနဲ့အေးနေတယ် special guest တွေကတော့ အောက်မှာကြံခဲ့တယ်အခုကိုရညာပဲတက်လာပါတယ်ပြင်ပန်းနေပြီ မောတယ်တော်တော်မောတာပါကားလဲမူးတယ်သိလားကားလဲမူးတယ်အမြင့်လဲ၆တယ်ကားကသူမမောင်းရရင်ကားအတကုံမူးတယ်အခုမူးနေမူးတာဆိုတောက်လို့မမူးပဲနဲ့ကားမူးနေတာတောင်တန်းတွေကအဲ့လိုမျိုးတွေဖြစ်နေတော့လေလက်ကြည့်လိုက်ပါဦးလက်ကြည့်လိုက်ပါအောင်ရှင်ဟူးမောတယ်ဟဲ့